بسم الله الرحمن الرحيم. الحمد لله رب العالمين، والصلاة والسلام على رسول الله الأمين وعلى آله وصحبه أجمعين. اللهم صل على محمد وعلى آل محمد كما صليت على إبراهيم وعلى آل إبراهيم إنك حميد مجيد. اللهم بارك على محمد وعلى آل محمد كما باركت على إبراهيم وعلى آل إبراهيم إنك حميد مجيد. وعلى آله وصحبه ومن تبعهم بإحسان إلى يوم الدين. اللهم آمين. أما بعد، chicken laser you dey abaromi ba mya ni ko monoma mya khmya assalamu alaikum wa rahmatullahi wa barakatuh. alhamdulillah rabbil alamin alhamdulillah awwalan wa akhira uzabatma chanaro chi chin me me ro mu ro allah hu shin me ayaya a long lo ko ma shi di ma shi di ya a phi ဖန်ဆင်းတော်မူခဲ့သောကျွေးမေးဆောင်လျှောက်ချီမံခန့်ခွဲစိုးပိုင်တော်မူသောတေဇေရှင်စေတော်တပါတိတော်အလ္လာဟ်ဟူရှင်မြတ်တပါတိတော်အလ်ဣဘာဒတ်တုခါဝကုကွယ်မှုခံတတ်တော်မူသောအလ္လာဟ်ဟူရှင်မြတ်အားဥသောပထမချင်းမွန်ထောပနာကျေးဇူးပြုခြင်းကိုယူဆပါတဲ့အလ်ဟမ်ဒူလ illah ဟီရော်ဘီလ်အလမင်ရှင်မြတ်ဤမဟာကိနာရောရှင်မြတ်ဤရွေးချယ်တော်မူဖြင့်မူချင်းကြောင့်ကျွန်တော်တို့ပြန်လည်ပြီးတော့တပန်းဆုံးတွေ့ခွင့်ရကြပြန်ပြီးအလ်ဟမ်ဒူလ illahالاسلام دين الله تعالى اسلام ناري الله شمي اتادنا رب جباري ومن يبتغي غير الاسلام دينا فلن يقبل منه وهو في الاخره من الخاسرين الله شمي كا قران جرو ميتما ومن يبتغي غير الاسلام دينا فلن يقبل منه سنس ميدودي اسلام دادنا ما لوي اسلام دادنا ما ابا اچا ميدي دادنا كو مسو دادنا ابي كان يومي ကိုယ်ကမှုပြုမယ်ဆိုလို့ရှိရင်ဖလန်ယုကဘလမင်ဟူအလ္လာဟ်ရှမေကလက်ခံတော်မူမှာမဟုတ်ဘူးထုထန်နေပြီးတော့လက်ခံခြင်းခံမှာမဟုတ်ဘူးသူရဲ့တာသနာကအလ္လာဟ်ရှမေလက်ခံတော်မူမှာမဟုတ်ဘူးဝဟူဝဖီလ်အာခီရတီမီနလ်ခါစီရင်ဆင်စစ်ထူတူဒီနောက်တမလုံကီယာမတ်နေ့မှာမီနလ်ခါစီရင်ဆုံးရှုံးနေတာတော့သူများအနေမှာတူဖြစ်လိမ့်မယ်စစ်မှန်သောတာသနာဒီဖန်ဆင်းရှင်တာသနာအစ္စလာမ်တာသနာပဲဖြစ်ပါတယ်ဒီအစ္စလာမ်တာသနာဒီالاسلام مبني على القران والسنه النبويه الصحيحه اسلام دارنا دي قران جانو مين نه مانغان او تمانو مي صلى الله عليه وسلم حديثو ميا بو ما اچي بيو تا باري حديثو دي اسلام دارنا يي دوتيا اچي كان عبدي ဖြစ်ပါတယ်ဒီတွဲကြောင့်ဒီနေ့ကျွန်တော်တို့ဆက်လက်ပြီးတော့လေ့လာမယ်ကျမ်းကတော့မီအတူဟာဒီသ်လီလ်ဟီဇ်ကျမ်းမှန်ရဟာဒီသ်တရားလို့အမည်ရတဲ့ဟာဒီသ်ဒုတိယအတွဲဟာဒီသ်ကျမ်းဒုတိယအတွဲဖြစ်ပါတယ်ဒီနေ့ကျွန်တော်တို့ဆက်လက်ပြီးတော့လေ့လာမယ်ဟာဒီသ်တော်ကတော့ဟာဒီသ်နံပါတ်5မြောက်ဖြစ်ပါတယ်ဒီဟာဒီသ်နံပါတ်5မှာတမန်တော်မြတ်ကြီးမုဟမ္မဒွန်ဆလလာဟူအလัยဟီဝဆလမ်က5ချိန်ဝုပြုမှုရဲ့နော်5ချိန်ဝုပြုခြင်းရဲ့ထူးမြတ်မှုနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကိုဥပမာတစ်ခုပေးပြီးတော့အမိန့်ကြားတော်မူထားတဲ့ဟာဒီသ်ဖြစ်ပါတယ်အဲ့တော့ဒီနေ့ကျွန်တော်တို့ရဲ့ဒီဟာဒီသ်ကိုစတင်ပြီးတော့မလေ့လာမီအလင်းကုရ်အန်ကျမ်းတော်မြတ်ထဲမှာဟာဒီသ်လေ့လာမယ်အကြောင်းဟာဒီသ်ကိုယုံကြည်ရမယ်အကြောင်းဟာဒီသ်ကိုလိုက်နာကျင့်သုံးရမယ်အကြောင်းနဲ့ပတ်သက်ပြီးတော့အလ္လာဟူရှင်မဲကဆူရာတုန်နီဆာအမျိုးသမီးများကန္ဓာနံပါတ်4ကန္ဓာနံပါတ်4အမိန့်တော်59မှာအလ္လာဟူရှင်မဲကအီဂရူမင်ကြားတော်မူထားပါတယ်أعوذ بالله من الشيطان الرجيم يا أيها الذين آمنوا أطيعوا الله وأطيعوا الرسول وأولي الأمر منكم ريبيغا أو يونجيرو باونو نو أطيعوا الله أتندو دي الله شميغو مينا كانجا الله شمي أمين نو ميغو نا كانجاဝါထို့နောက်အတီရူရာဆူလာတမန်တော်မြတ်ရဲ့အမိန့်တော်ကိုနားခံကြအလ္လာဟူရှင်မြတ်ကိုရိုတိုင်း
ကုရ်အန်ကျမ်းတော်မြေထဲမှာကျွန်တော်တို့ကိုဤကဲ့သို့မိန့်ကြားတော်မူထားတယ်။အလ္လာဟ်ရှ်မေအမင်ကိုနာခံမယ်။အလ္လာဟ်ရှ်မေအမင်တော်ကိုနာခံမယ်။တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်အီအမင်တော်ကိုနာခံမယ်။ထို့နောက်ဝါထို့နောက်ဝလီလ်အမ်ရီမင်ကွမ်အတင်တို့အနေမှာအုပ်ချုပ်တော်သူခေါင်းဆောင်တွေကအလ္လာဟ်ရှ်မေအမင်တော်နဲ့တမန်တော်မြတ်အမင်တော်ဖြင့်အတင်တို့ကိုအမင်ပေးပြီဆိုလို့ရှိရင်အတင်တို့လိုက်နာကြ။အဲ့တော့ကိုယ့်ရဲ့ကောင်းဆောင်တိုင်းအမိန်လိုက်နာရတာမဟုတ်ဘူးနော်ကောင်းဆောင်ရဲ့ဘယ်လိုအမိန်မျိုးကိုလိုက်နာရမှာလဲအလ္လာဟုရှင်မြတ်ဤအမိန်တော်တမန်တော်မြတ်ဤအမိန်တော်ကိုပေးလာပြီဆိုလို့ရှိရင်ကောင်းဆောင်တွေကကျွန်တော်တို့ကအမိန်သူတို့ရဲ့ဒီကောင်းဆောင်များရဲ့အမိန်တန်များကိုလိုက်နာရမှာဖြစ်တယ်ကောင်းဆောင်များပြောတဲ့အခါမှာလာပညာရှင်များပညာရှင်များလည်းပါဝင်နေနော်အစ္စလာမ်သာသနာပညာရှင်များفَإِن تَنَازَعْتُمْ فِي شَيْءٍ فَرُدُّوهُ إِلَى اللَّهِ وَالرَّسُولِ إِن كُنتُمْ تُؤْمِنُونَ بِاللَّهِ وَالْيَوْمِ الْآخِرِ အကယ်၍အတင်တို့ဒီတစုံတရားနဲ့ပတ်သက်ပြီးတော့အကွဲလွဲဖြစ်ကြပြီးအငင်းပွားကြပြီးဆိုလို့ရှိရင်ဘယ်လိုဖြေရှင်းကြမလဲ فَرُدُّوهُ إِلَى اللَّهِ အလ္လာဟ်ရှင်မြတ်ထံတို့အတင်တို့ဆိုတာကုရ်အန်ကျမ်းတော်မြတ်ကိုကြည်ကြเนาะအလ္လာဟ်ရှင်မြတ်ထံတို့ဒီအမှုတိုင်တန်းကြဆိုတဲ့ဘောကကုရ်အန်ကျမ်းတော်မြေအမိန်တော်ကိုကြည်ကြဝါရဆူလီတမန်တော်မြေရဲ့အမိန်တော်တိုင်းလိုက်ကြည်ကြတမန်တော်မြေတက်ရှိထင်ရှားရှိတဲ့ဆာဘာတာဝကကြီးများခေတ္တမယမှာတော့တမန်တော်မြေထံသွားကြတယ်တမန်တော်မြေအလဝဖဲတူကွယ်လွန်ပြီးတဲ့နောက်မှာတော့ကျွန်တော်ကတမန်တော်မြေရဲ့ဆွန်နာဟဒီသောဖြင့်ကျွန်တော်ကဆုံးဖြတ်ရတယ်ဘယ်လိုကိစ္စမျိုးဖြစ်ဖြစ်ကုရ်အန်နဲ့ဟဒီသနော်အင်ကွန်တွန်တူမီနူနာဘီလာဟီဝလယောမီလ်အာခီရ်အကေတင်တို့ဒီအလ္လာဟ်ရှိမေကိုယုံကြည်ကြတယ်။နောင်တမလွန်ကိယာမတ်နေ့ကိုယုံကြည်ကြတယ်ဆိုလို့ရှိရင်တစုံတရာကိစ္စနဲ့ပတ်သက်ပြီးတော့တင်တို့ကအကွဲလွဲဖြစ်ကြပြီးအငင်းပွားကြပြီးဆိုလို့ရှိရင်ကုရ်အန်ကျမ်းတော်မြတ်ဖြင့်ဆုံးဖြတ်ကြဟာဒီသ်တော်ဖြင့်ဆုံးဖြတ်ကြဇာလီကာခွိရွန်ဝအဟ်ဆနုတာဝီလာအဲ့ဒါလိုပြုမှုချင်းဒီတာလင်အကောင်ဆုံးအဲ့ဒါလိုပြုမှုချင်းတာလင်အကောင်ဆုံးဇာလီကခိုင်ရွန်အကောင်းဆုံးဖြစ်တယ်ဝအဟ်ဆနုတာဝီလာအကျိုးအရှိဆုံးအမှန်ကန်ဆုံးဖြစ်မှာဖြစ်တယ်ဆိုပြီးတော့ရှင်မေကိုရိုတိုင်းမိန့်ကြတော်မူထားတယ်ဒီအမိန့်တော်မှာဆူရာတုနီဆာအီအမျိုးသမီးများကဏ္ဍအမိန့်တော်59မှာเนาะဒီတွဲကြောင့်ကျွန်တော်တို့ကဟာဒီသ်တော်ကိုလေ့လာရခြင်းဖြစ်ပါတယ်အဲ့တော့ကောင်းပါပြီဒီနေ့ကျွန်တော်တို့ရဲ့ဟာဒီသ်တော်ကိုစတင်လေ့လာကျက်မှန်လေ့လာကြရအောင်ဟာဒီသ်တော်ကိုအာရဗီလိုကျက်မှတ်နိုင်တော့အကောင်းဆုံးပေါ့နော်။ဘာကြောင့်လဲဆိုလို့ရှိရင်ဟာဒီသ်တော်ကအာရဗီလိုဖြစ်တယ်။ကုရ်အန်ကျမ်းတော်မြတ်ဒီလည်းအာရဗီလိုဖြစ်တယ်။မူရင်းကအာရဗီလို။အာရဗီကိုအာရဗီလိုနားလည်မှာအာရဗီကိုအာရဗီဘာသာစကားဖြင့်နားလည်မှာနော်တဆင့်ခံမဟုတ်ပဲ။အဲ့တော့ကျွန်တော်တို့ကအကယ်၍ဒါကိုပြောင်းပြန်လည်မိပြီဆိုလို့ရှိရင်မာယွန်းတက်တယ်နော်။ပြောင်းပြန်လည်တယ်ဆိုတဲ့တဘောကကုရ်အန်ရဲ့ဟာဒီသ်တော်ကိုကိုယ့်ရဲ့နိုင်ငံကိုယ့်ရဲ့နေရာဒေသကဘာဘာသာစကားပြောတယ်လေအဲ့ဒီဘာသာစကားဖြင့်လေ့လာကြတယ်မြန်မာပြည်မှာဆိုလို့ရှိရင်မြန်မာပြည်စကားနဲ့လေ့လာကြတယ်အင်္ဂလိပ်ပြောတဲ့နိုင်ငံတွေမှာအင်္ဂလိပ်လိုဘာသာရဲ့နဲ့လေ့လာကြတယ်နော်ပါကစ္စတန်အိန္ဒိယဘင်္ဂလားဒေ့ရှ်ဒီဒေသတွေအတိထုတမင်တော့အိန္ဒိယနဲ့ပါကစ္စတန်အူရဒူလိုလေ့လာကြတယ်စတမင်တရုတ်ပြည်မှာဆိုလို့ရှိရင်တရုတ်လိုလေ့လာတယ်ထိုင်းမှာဆိုလို့ချိုင်းစကားနဲ့လေ့လာတယ်အဲ့တော့ဒီလေ့လာတဲ့ဘာသာစကားဒီတဆင့်ခံကျွန်တော်တို့ကလေ့လာတာအမူရင်းကအာရဗီဖြစ်ရမယ်နော်အဲ့တော့ကိုယ့်ရဲ့ဘာသာစကားမတက်ရင်အစ္စလာမ်ကိုတဘောမပေါက်နိုင်ဘူးလို့ပြောချင်ရတာညံတိန်တဲ့လူတွေရဲ့ပြောဆိုမှုဖြစ်တယ်နော်ဥပမာအဖြစ်အဲ့ဒါအင်္ဂလိပ်မတက်ရင်အစ္စလာမ်တဘောမနားမလည်နိုင်ဘူးအူရဒူမတက်ရင်အစ္စလာမ်ကိုတဘောမပေါက်ဘူးနားမလည်နိုင်ဘူးဆိုတာကမာယွန်းနဲ့အတွေးခေါ်ကဖြစ်ပေါ်လာတဲ့ပြောဆိုမှုဖြစ်တယ်နော်အဲ့တော့ဒီပြောဆိုမှုကအန္တရာယ်များတယ်။ဘာကြောင့်လဲ?တမန်တော်မြတ်ကြီးမုဟမ္မဒ်ဆလ္လာလာဟူအလัยဟီဝါဆလမ်အလ္လာဟူရှင်မေဆီလူတော်မူခဲ့တဲ့တမန်တော်ဘယ်ဘာသာစကားမှမတက်ဘူးအာရဗီမှလွဲ၍။နော်။အဲ့ဒါကြောင့်မလို့ဥရဒူမတက်ရင်အစ္စလာမ်တဘောမပေါက်တာတို့အင်္ဂလိပ်မတက်ရင်အစ္စလာမ်တဘောမပေါက်တာတို့ဆိုတဲ့ပြောဆိုမှုကရှိုက်တန်ရဲ့မတိမတာကျွန်တော်တို့ကိုအစ္စလာမ်ကကင်းဝေးအောင်ဖျားယောင်းတဲ့ပြောဆိုမှုအတွေးခေါ်ဖြစ်တယ်။အခုကျွန်တော်တို့တတိပြုရမှာဖြစ်တယ်။ဒီတော့ကြောင့်ကျွန်တော်တို့ကဟာဒီသ်တော်ကိုအာရဗီကိုအာရဗီလိုအလုပ်ကျင့်နိုင်ချက်မှန်ရင်အကောင်းဆုံးပေါ့နော်ကုရ်အန်ကိုတော့အာရဗီလိုကျင့်မှန်ရမယ်နော်ကုရ်အန်ကြတော့ကျွန်တော်တို့ကမူရင်းအာရဗီဖြစ်တယ်မူရင်းကျင့်မှန်ရမယ်အဲ့တော့ဟာဒီသ်တော်ကိုကျွန်တော်အာရဗီလိုကျင့်မှန်နိုင်တာအကောင်းဆုံးပေါ့အ
အာရဘီလိုကျက်မှတ်နိုင်စွာမရှိဘူးဆိုလို့ရှိရင်အာရဘီဒီဟာဒီသောမူရင်အာရဘီပါဒစကားရဲ့အဓိပ္ပာယ်ဟာဒီသောရဲ့အဓိပ္ပာယ်ကိုမိမိရဲ့ပါဒစကားဖြင့်ကိုကနားလေတဘောပေါက်မယ်ရင်ဝဲနှလုံးရင်ဝဲတွေးမယ်ပြီးလို့ရှိရင်လက်တွေးဘောမှာလိုက်နာကျင့်တော်မူတာအဓိကဖြစ်ပါတယ်နော်အဲ့တော့ကောင်းပါပြီကျွန်တော်ဒီဟာဒီသောကို၃ချိန်၃ကဖတ်ယူကျက်မှတ်ကြရအောင်بسم الله الرحمن الرحيم عن أبي هريرة رضي الله عنه أن رسول الله صلى الله عليه وسلم قال أرأيتم لو أن نهرا بباب أحدكميغتسل منه كل يوم خمس مرات هل يبقى من درنه شيء قالوا لا يبقى من درنه شيء قال فذلك مثل الصلوات الخمسيمحو الله بهن الخطايا متفق عليه دوريا جيم ينفع يا أو عن أبي هريرة رضي الله عنه أن رسول الله صلى الله عليه وسلم قال أرأيتم لو أن نهرا بباب أحدكم يغتسل منه كل يوم خمس مرات هل يبقى من درنه شيء قالوا لا يبقى من درنه شيء قال فذلك مثل الصلوات الخمسيمحو الله بهن الخطايا تدي اجي ميان فايا نو عن ابي هريره رضي الله عنه ان رسول الله صلى الله عليه وسلم قال أرأيتم لو أن نهرا بباب أحدكم يغتسل منه كل يوم خمس مرات هل يبقى من درنه شيء؟ قالوا لا يبقى من درنه شيء قال فذلك مثل الصلوات الخمسيمحو الله بهن الخطايا متفق عليه ကျွန်တော်ဒီဟာဒီတော်ရဲ့ဟာဒီတော်မြေအဓိပ္ပာယ်ကိုကြည့်ကြရအောင်နော် عن ابي هريره عن ဆိုတာကမတဇင်ဆင်ပြန်ခဲ့တယ်ပေါ့နော်မတဇင်ဆင်ပြန်ခဲ့တယ် عن ابي هريره ابو هريره رضي الله تعالى عنه ကစင်မြန်ခဲ့တယ်ဟာဒီသ်တော်ဖြစ်တယ်အန်နာရာဆူလလာဟီဆလလာဟူအလัยဟီဝဆလမာကာလာတမန်နမစ်ကြီးဆလလာဟူအလัยဟီဝဆလမာမင်ကြားတော်မူခဲ့ပါလေအရအိတ်တုံအရအိတ်တုံဆိုတာကအခဘီရူနီအတင်တို့ပြောကြပါတဲ့အတင်ပြောကြပါတမန်နမစ်ကမိခွန်းထုတ်တယ်အတင်တို့ဘယ်လိုပြောမလဲအတင်တို့ပြောကြလောအကေရီအန်နနဟရွန်အကေရီရေချောင်းတစ်ချောင်းကတဲ့ဘီဘဲဘီအဟာဒီကွန်အတင်တို့အနေမှာတဦးတယောက်ရဲ့အိမ်ရှိမှာရှိမယ်ရေချောင်းတစ်ချောင်းတမန်နမေဆလလာဟူအလัยဟီဝဆလမ်ကဆာဘတာဝကဂျီမီယကိုမေးတယ်ဒါကကျွန်တော်တို့ပညာရေးပေါ့နော်ဆုံးမတွန်တင်မှုမှာမေးခွန်းအရင်မေးတယ်ပြီးမှ
ကိုကသင်ပေးခြင်းတဲ့အရာကိုပြောခြင်းဒီတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ရဲ့ဆွန်နာလမ်းစဉ်ဖြစ်တဲ့ကုရ်အန်ကျမ်းတော်မြတ်လမ်းမှာလေအလ္လာဟ်ရှိမေကဟလ်အတကဟဒီသုလ်ဂါရှီယာဟလ်အတအလလ်အင်စာနီဟီနုမင်အဒဟရီလမ်ယကွန်ရှိုင်အမ်မဇ်ကူရာအလ္လာဟ်ရှိမေကမေးခွန်းနေမေးတော်မူတယ်မတိလို့မေးတာမဟုတ်ဘူးအလ္လာဟ်ရှိမေကကျွန်တော်တို့နားထောင်တဲ့လူရဲ့အာယုံကိုအရင်ဆုံးเนาะလူသားဖြစ်ဒီလျောက်အာယုံကိုအရင်ဆုံးဆွဲဆောင်လိုက်တာအာယုံစူးဆိုင်လာတော့မှအရေးကြီးတဲ့အရာကိုမိန်တော်မူတယ်အလ္လာဟ်ရှိမေကတမန်တော်မြတ်ဒီလေเนาะဆာဘာတာဝါကကြီးများကိုဤကဲလို့မေးခွန်းထုတ်တယ်အာရအိတ်တုံအတင်းတို့ပြောကြတမန်တော်မြတ်ကမေးတယ်လောအန်နာနဟရံဘီဘာဘီအဟဒီကွမ်အကေရွေးတဲ့အတင်းတို့နဲ့မှာတူတယောက်ရဲ့အိမ်ရှိမှာတကားနာမှာပေါ့အမှုအိမ်တကားနာမှာရေချောင်းတစ်ချောင်းရှိမယ်ဒီချောင်းတစ်ချောင်းစီးစင်းနေမယ်ယာဂိုတက်ဆီလိုမင်ဟူကုလယောမင်ခမ်ဆာမော်ရာတင်အဲ့ဒီလူကသူ့အိမ်ရှိမှာရှိတဲ့ရေချောင်းမှာနော်နေ့စဉ်သူက၅ချိန်နေ့စဉ်၅ချိန်ရေချိုးမယ်ဆိုလို့ရှိရင်တဲ့အတမန်မင်းဆာဘတာဝကကြီးများရဲ့ဒါအရေးကြီးပုံကိုနော်ငားကျင်မှုပြုချင်းမှုရဲ့အရေးကြီးပုံကိုခံစားနိုင်အောင်လက်တွေ့ဖြစ်ပျက်နေတဲ့အရာတွေနဲ့တဘောပေါက်နားလည်အောင်တမန်တော်မြတ်ဆလ္လာလဟူအလัยဟီဝဆလမ်ကဤကဲ့သို့မေးခွန်းထုတ်တော်မူပြီးဥပမာပေးတော်မူတယ်အကယ်၍အတင်းတို့အ내မှာတူတယောက်ရဲ့အိမ်ရှိမှာအိမ်တကားဝရမှာကိုကတ်ပြီးတော့ရေချောင်းရှိနေမယ်အဲ့ဒီလူကအဲ့ဒီရေချောင်းထဲမှာနေစဉ်เนาะငားချိန်ရေချိုးမယ်ဆိုလို့ရှိရင်ဟလျာဘကာမင်ဒရနီဟီရှိုင်ဥန်သူ့ရဲ့ခန္ဓာကိုယ်မှာရှိတဲ့ဒါရွန်အနည်းကြီးကကြံနေအောင်မလားတဲ့တမန်တော်မြတ်ဆလ္လာလဟူအလัยဟီဝဆလမ်ကဆာဘာတာဝကကြီးများကိုဥပမာပေးတော်မူပြီးမေးခွန်းထုတ်တယ်လူတယောက်ရဲ့တကားဝါမှာရေချောင်းတစ်ချောင်းရှိပြီးအဲ့ဒီရေချောင်းထဲမှာသူဟာနေ့စဉ်၅ချိန်ရေချိုးမယ်ဆိုလို့ရှိရင်သူ့ရဲ့ခန္ဓာကိုယ်အညစ်အကြေးတွေနှမ့်တက်တွေရှိပါအောင်မလားတဲ့။ကာလူထိုခါမှာဆာဘတာဝကကြီးများကဖြေကြတယ်။ဒီနေ့မှာ၅ချိန်ရေချိုးမှာတော့နော်လာယဘကာမင်ဒရနီဟီရှိုင်အွန်အဲ့ဒီသူ့ရဲ့ခန္ဓာကိုယ်မှာအညစ်အကြေးကရှိတော့မှာမဟုတ်ပါဘူးရာရာဆူလ္လာဖြေကြထိုခါမှာတမန်တော်မြတ်ကမိန့်တော်မူတယ်အာလဆလ္လာလာဟူအလัยဟီဝဆလမ်ဖဇာလီကာအဲ့ဒလူပဲတူကဲလူပဲမဆာလုဆလဝါတ်လ်ခမ်စီငါးကျင်ဝူပူမူဟာဒီတိုင်းပဲငါးကျင်ဝူပူမူဒီလေတူကဲလူပဲယမ်ဟူလာဟူဘီဟင်နလ်ခတာယာအလ္လာဟူရှင်မြတ်ကဒီငါးကျင်ဝူပူမူဖြင့်ငါးကျင်ဝူပူမူဖြင့်ပြမှုများကိုပယ်ဖြတ်တော်မူလေအလ္လာဟူအကဘာနေ့စဉ်၅ချိန်ဥပ္ပမှုရဲ့ထုမြတ်မှုဆလာတုလ်ဖဂျရီရကာအတန်နရကာဆလာတုဇူဟူရီအာရဘူရကာအတ်လေးရကာဆလာတုလ်အဆရီအာရဘူရကာအတ်လေးရကာဆလာတုလ်မဂရီဘီသလာသုရကာအတ်၃ရကာဆလာတုလ်အီရှာအီအာရဘူရကာအတ်လေးရကာဆက်ခုနရကာနေ့စဉ်ဆက်ခုနရကာနော်ကျွန်တော်တို့ဒါမှဥမပြုမနေရအစ္စလာမ်ဒါသနာတော်ရဲ့ဒုတိယမန္တန်တည်းရဖြစ်တယ်အဲ့တော့ဒီဟာဒီသ်ကကျွန်တော်တို့မူတဖကွန်အလัยဟီမူတဖကွန်အလัยဟီဆိုတဲ့ဟာဒီသ်ကဘူခါရီအီမမ်ဘူခါရီနဲ့အီမမ်မွတ်စလင်ကစစ်မြန်ထားတဲ့ဟာဒီသ်ဒါအမှန်ကန်ဆုံးဟာဒီသ်ပဲနော်မူတဖကွန်အလัยဟီဒါအမြင့်ဆုံးပဲဘူခါရီနဲ့အီမမ်မွတ်စလင်ကစင်မြန်သားတဲ့မူတဖကူနာလေဟာဒီသ်အမြင့်ဆုံးပဲကုရ်အန်ပြတာနဲ့အမြင့်ဆုံးပဲနော်ပြီးလို့ရှိရင်အီမမ်ဘူခါရီစင်မြန်တဲ့ဟာဒီသ်ဒုတိယတတိယကအီမမ်မွတ်စလင်စင်မြန်တဲ့ဟာဒီသ်တတိယပြီးတော့တခြားအလားကျွန်တော်တို့ဟာဒီသ်တွေရှိတယ်ဟာဒီသ်စာအုပ်တွေတည်းရှိတယ်နော်ကျမ်းတွေရှိတယ်အဘူဒါဝူဒ်အတ္တိမီဒီအန်နာဆာအီအီဘနူမာဂျာမုစနတ်အီဘနူမုစနတ်အလ်အီမမ်အီဘနူအဟမတ်ပြီးတော့ကျွန်တော်အစ်ဘနူဟိဘန်အစ်ဘနူခူဇိုင်းမာအယ်ဘိုင်ဟာကီစသည်ဟာဒီဇ်အနေအများကြီးရှိတယ်အဲ့တော့ဒီမူတဖကူနာလေးကဟာဒီသ်အမှအစအမြင့်ဆုံးနော်အခိုင်အမာဆုံးအမြင့်ဆုံးကုရ်အန်ပြီးတဲ့နောက်ပေါ့နော်ကုရ်အန်ကျမ်းပြီးတော့ပြီးတဲ့နောက်ဒီအဲ့တော့ဒီဟာဒီသ်တော်ကအီမမ်ဘူခါရီနဲ့အီမမ်မွတ်စလင်ကဒီစင်မြန်အတူတူကွာပေါ့ရီဝါယာနော်စင်မြန်အတူတူကွာဆိုတာက
ဒီရှူယုခ်လဲတူနိုင်တယ်တော့မဟုတ်စင်မြန်တဲ့အဘူဟူရိုင်ရာရာဒီအလ္လာဟ်တအာလာအန်ဟူအနီပြီးတော့မိမိရဲ့ရှေ့ခ်တူရဲ့ရှေ့ခ်ရဲ့ရှေ့ခ်အီမမ်ဘူခါရီရဲ့ဆရာပေါ့ဆရာတခင်အီမမ်မွတ်စလင်ကလည်းတူရဲ့ဆရာတခင်နောက်ဆုံးဤအဘူဟူရိုင်ရာထံရောက်ပြီးတော့အဘူဟူရိုင်ရာရာဒီအလ္လာဟ်တအာလာအန်ဟူစင်မြန်တဲ့ဟာဒီတော့ကိုအီမမ်ဘူခါရီတူရဲ့ဆနတ်တူရဲ့စင်မြန်ချက်သူကြားခဲ့တဲ့စင်မြန်ချက်နဲ့အီမမ်မွတ်စလင်ကလည်းသူကြားခဲ့ရတဲ့စင်မြန်ချက်နဲ့ဆာဟီဟူလ်ဘူခါရီနဲ့ဆာဟီဟူမွတ်စလင်ကျမ်းမှာဖော်ပြထားတဲ့အဟာဒီသ်တော့ဖြစ်တယ်။အဲ့တော့ကျွန်တော်တို့လူသားကအလ္လာဟ်ရှင်ရဲ့ဖန်ဆင်းထားတဲ့ကျွန်တော်တို့ဒီလူသားစားရတယ်တောက်ရတယ်ပေါ့နော်။မစားဘူးမတောက်ဘူးဆိုလို့ရှိရင်ကျွန်တော်ရဲ့ခန္ဓာကိုယ်ကအင်နာအင်အားချိနေတော့မှာဖြစ်တယ်။ကျွန်တော်တို့အသက်မွေးဝမ်းကြောင်းပြုဖို့ရအတွက်စားရတယ်တောက်ရတယ်အဲ့တော့ကျွန်တော်တို့ဘဝမှာလိုအပ်တယ်မဖြစ်မနေလိုအပ်တယ်အရာတွေရှိတယ်เนาะဥပမာပြင်အသက်ရှူရမယ်ဟောကျွန်တော်တို့အလေကောင်းလေးနဲ့အောက်ဆီဂျင်လိုအပ်တယ်စားရတယ်တောက်ရတယ်တန့်ရှင်းတဲ့အစားအစာကျန်းမာရေးနဲ့ညီညွတ်တဲ့အစားအစာစားရတယ်เนาะကျွန်တော်တို့ဘလို့မှမစားမတောက်ပဲနဲ့အသက်မရှင်နိုင်ဘူးအဲ့ဒီအစားအသောက်များထည့်ပို့ပြီးတော့အရေးကြီးတာကရှာရာဥဒင်အစ္စလာမ်ဒါနာရောရဲ့မပြုတ်မနေရအလ္လာဟ်ရှိမေကကျွန်တော်တို့ဘုံမှာတတ်မှတ်ပြဋ္ဌာန်းတော်မူထားတဲ့တာဝန်ဝိတ္တရားတွေပေါ့နော်အဲ့ဒီရှာရာအအလ္လာဟ်ရှိမေတတ်မှတ်တော်မူထားတဲ့တာဝန်ဝိတ္တရားတွေဥပဒေတော်များထဲမှာအထွတ်ထိပ်ဖြစ်တဲ့အရေးကြီးဆုံးကတော့အစ္စလာတုနေ့စဉ်၅ချိန်ဝူပြုမှုပဲဖြစ်တယ်ဒီနေ့နေ့စဉ်၅ချိန်ဝူပြုမှုဒီအစ္စလာမ်ဒါနာရဲ့ဒုတိယမှန်တိုင်းဖြစ်တယ်သာသနာအစ္စလာမ်ဒါနာရောရဲ့အိမာဒူဒင်အစ္ဆလာတူအိမာဒူဒင်အစ္စလာမ်ဒါနာရဲ့တိုင်အဓိကတိုင်ဖြစ်တယ်တို့တော့လုံဝမ်းနေဆရာကောင်းတဲ့အချက်တကများစွာတော့လူများကလိလူရှူလာတယ်နော်များစွာတော့လူများကဤဒုတိယမန္တန်ကိုလိလူရှူပြီးတော့မေ့လျော့ပြီးတော့ဂယုမဆိုင်ကြဘူးငါးကျင်ဝူပြုဖို့ပေါ်လျော့ကြတယ်ငါကျင်ဥပ္ပုချင်းကိုလေးလံတော့တာဝန်ဝတ္တရားအဖြစ်နောက်ဆိုပြီးလာရှိုက်တန်ဤဖြားယောင်မှုကြောင့်မတ်ယူကြတယ်ကျွန်တော်တို့တေချာတွက်ချက်ကြည့်ပါเนาะကျွန်တော်တို့စိတ်အေးချမ်းတည်ငြိမ်စွာဖြင့်တရကာရကအတုန်ဝါဟီဒတုန်တရကာဥပ္ပုမဆိုလို့ရှိရင်တမနစ်ပဲကြတယ်တမနစ်လေးရကာဥပ္ပုမဆိုလို့ရှိရင်၄မိနစ်ထားလိုက်ပါ9မိနစ်เนาะ9မိနစ်ကျွန်တော်တို့နေ့စဉ်9ချိန်က18ရကအရှိတယ်မပြုတ်မနေရတာဝန်က18ရကဖဂျာနေ့ဇိုဟိုလေးအဆာလေးမဂရစ်3အီရှာလေး18တရက်မှာ24နာရီမှာကျွန်တော်တို့က18မိနစ်ထားလိုက်ပါမိနစ်20မိနစ်20ဖန်ဆင်းရှင်အလ္လာဟ်ရှိမဲ့ကိုကျွန်တော်တို့ကအမိန်နာခံတော်အနေနဲ့ကျေးဇူးတင်တော်မူတော်အနေနဲ့ကျွန်တော်တို့ကကိုယ့်ကိုဖန်ဆင်းတော်မူတော့အလ္လာဟ်ရှိမဲ့အတွက်24နာရီအလ္လာဟ်ရှိမဲ့ကကျွန်တော်တို့ကိုချီးမင်းတဲ့နေ့စဉ်အချိန်များအနည်းမှမိနစ်20ကျွန်တော်တို့မထုတ်နိုင်ဘူးလားနောက်ဆိုပြီးလားလူတိုင်းလုံနိုင်တယ်တို့တော့အီမန်ရော့တဲမှုကြောင့်ကုရ်အာန်နဲ့ဟာဒီသ်နဲ့ကင်းဝေးနေမှုကြောင့်ဤကဲ့သို့ဖြစ်ရခြင်းဖြစ်တယ်များစွာသောလူတွေကဒီ၅ကျင်ဝူပြုမှုကိုလိလိရှုထားတယ်ဂိယုမဆိုင်ကြဘူးနာဥစုပေလာအကြောင်းမျိုးမျိုးပြကြတယ်ပေါ့နော်အဝတ်မတန်တာကိုမတန်တာအဝတ်မတန်ရင်လဲလို့ရတယ်ကိုမတန်တာဆေးလိုက်ပေါ့ဒါကရှိုက်တန်ကြီးရဲ့နောက်ဆက်မှုတာဖြစ်တယ်အချိန်ကြာလိုက်ရင်ကျွန်တော်ဝူပြုရမယ်မွတ်စလင်မှုအမိမာနဲ့များဝူပြုရမယ်ဝူမပြုတော့သူတွေနာဥစုပေလာတမန်နမေဆလ္လာလာဟူအလัยဟီဝဆလမ်ကဟာဒီသ်တော်ဘုမှမင်ကြုံမှထားတယ်العهد الذي بيننا وبينهم ترك الصلاة الصلاة العهد الذي بيننا وبينهم الصلاة فمن تركها فقد كفر ကျွန်တော်တို့ ਨੇ ဆိုတော့ကယုံကြည်တော်သူများ ਨੇ မယုံကြည်တော်သူတွေကြားမှာခြားနားမှုကပါလေအဆလာတူပြုမှုပဲငါးချင်းဥပြုမှုအပြင်ပိုင်းကြည့်လိုက်ရင်လူလူချင်းအတူတူပဲလေနော်လက်နှစ်ချောင်းနဲ့ခြေနှစ်ချောင်းနဲ့မျက်နှာလုံးနဲ့မျက်စိနှလုံးနဲ့ကောင်းတစ်လုံးနဲ့အတူတူပဲalkufar wal mushriku မယုံကြည်တဲ့သူတွေလည်းအတူတူပဲလေတို့တော့ကျွန်တော်တို့နဲ့တို့နဲ့ခြားနာမှုမတူညီတာဗာလဲကျွန်တော်တို့ကအလ္လာဟ်ရှိမဲ့ကိုခါဝူကူမှုဝူပြုတယ်မိန်နာခံယုံကြည်တယ်သူတို့ကဝူမှုပြုကြဘူး faman tarakaha miduri salah ဝူပြုမှု၅ချိန်ကိုဆွတ်လွတ်တယ်ဆိုလို့ရှင် faqad
ကာဖာရော့တမန်တော်မှာဟာဒီတော်မှာထူထူဟာကာဖီပဲနာအူဇူဘီလာအဲ့တော့ကာဖီဆိုတာကဥမပြုတ်တဲ့သူကသူ့ရဲ့အခြေအနေပေါ်မှာမူတည်တာပေါ့ပြင်းကြီးလို့ဥမပြုတ်တာဒါမွတ်စလင်တော့ဟုတ်သေးတယ်တို့တော်သူဥပြုတ်ဘူးကျွန်တော်တို့ကပြောရမယ်နော်တကယ်လို့လူတယောက်ကဥပြုတ်မှုဒီအစ္စလာမ်တာနာရဲ့မန်နိုင်မဟုတ်ဘူးလက်မခံဘူးဆိုလို့ရှိရင်တော့ဒါကာဖီပဲလေနာအူဇူဘီလာကာဖီဆိုတဲ့ပဲပါလေငင်းငင်းပယ်တာလေငင်းဆန်တာဝူပြူမှုဒီအလ္လာဟူရှင်မြတ်ကမပြူမနေရတာဝန်တရတတ်မှတ်တော်မူထားတာကိုမယုံဘူးလက်မခံဘူးဆိုတာကာဖီပဲလေငင်းဆိုတာပဲငင်းပယ်တာပဲနောက်အဆုပြေလာအဲ့ဒါကြောင့်မလို့တမန်တော်မြတ်ကဖာမန်တရကဟဖာကဒကာဖရာမီဒူဒီငါးရှင်ဝူပြူမှုကိုငင်းပယ်တယ်ဆိုလို့ရှင်ဖာကဒကာဖရာသူကကာဖီငင်းဆိုငင်းပယ်တယ်မယုံကြည်တဲ့သူပဲဒီတော့ကြောင့်အလုံးများမှာဝမ်းနေစရာကောင်းတာများစွာတော့လူများကဒီငါးရှင်ဝူပြူမှုကိုလေးလေးရှုကြတယ်အကြောင်းပြချက်ဒီမခိုင်လုံတဲ့ရှိုက်တန်ရဲ့လဲဖျားမှုကြောင့်မခိုင်လုံတဲ့အကြောင်းပြချက်တွေပြချက်ကိုမတန်တာတို့ဟုတ်လားအလုံများတာတို့နာအူဇ်ဘီလာဒီဒုနီယာအလုံများတာကအလ္လာဟ်ဟူရှိမင်းတဲ့အရေးအလ္လာဟ်ရှိမင်းအမိန့်တော်ကိုနာခံဖို့တဲ့အရေးကြီးအဲ့ဒီထက်အရေးကြီးတဲ့ကိစ္စရှိသေးသလားကျွန်တော်တို့အဲ့တော့ကုရ်အန်ကျမ်းတော်မှာဆူရာတူလ်မုဒ္ဒသ िर အမိန့်တော်49နဲ့50တိတိတိုင်အောင်အလ္လာဟ်ရှိမင်းကအလ်မူရှရီကူများနဲ့ပတ်သက်ပြီးတော့အေကေရိုမိန့်တော်မူတယ်နော်အလ္လာဟ်ရှိမင်းအမိန့်နာခံဖို့ထွက်ပြေးတာအလ္လာဟ်ရှိမင်းအမိန့်နာခံဖို့မပြုတ်လို့ပဲထွက်ပြေးတော့သူများဒီအဲ့ဒီလူတွေကမူရှီရီကိုနာလူကူဖာမယုံကြည်တော့သူတွေအလ္လာဟ်ရှိမင်းအတူပါနိုင်ရှင်တဲ့သူတွေဖြစ်တဲ့ထိုသူများနဲ့ပတ်သက်ပြီးတော့အလ္လာဟ်ရှိမင်းကမိန့်တော်မူတယ်ဖမာလဟုမ်အန်နီတဇကီရာတီမူရီဒီနအတဇကီရာစတီမှာကုရ်အန်ကျမ်းတော်မြတ်ကိုသူတို့ကမျက်နာမူလွဲကြောခိုင်းကြတယ်ဘာကြောင့်အဲ့ဒီအလ်မူရှီရီကိုနာလူကူဖာမယုံကြည်တဲ့သူတွေကကုရ်အန်ကျမ်းတော်မြတ်ကုရ်အန်ကျမ်းတော်မြတ်တတိပေးခြင်းကုရ်အန်ကျမ်းတော်မြတ်အမိန့်တော်များနေပြီးတော့မျက်နှာလွဲကြောခိုင်းထွက်ပြေးကြရတာလေကအန်နဟုမ်ဟူမူရွန်မုစတန်ဖီရာသူတို့ကမီးရိုင်းနေကြလို့ပဲတဲ့မီးအရိုင်းနေတော်တဲ့နဲ့ထမနေတဲ့မီးအရိုင်းနေလူမင်းထွက်ပြေးကြတယ်ဖာရတ်မင်ကဆောရာအဲ့ဒီမီးရိုင်းတွေကခြင်တိတ်နော်ခြင်တိတ်မီလို့ရှိရင်ထွက်ပြေးကြတယ်လို့ပဲကုရ်အန်ကျမ်းတော်မြတ်ကိုကြားပြီးကုရ်အန်ကျမ်းတော်မင်းတော်ကိုမနာမခံပဲထွက်ပြေးကြတယ်ဒါသူတို့ရဲ့ဥပမာအလ္လာဟ်ရှိမင်းအမိန့်တော်ကိုနာမနာခံနာခံခြင်းမရှိတဲ့သူရဲ့ဥပမာဥပြုမှုမရှိတဲ့သူရဲ့ဒီကဲ့သို့ပဲနောက်အောင်သေးလားဥပြုမှုကနေပြီးတော့မျက်နှာလွဲကြောခိုင်းကြတယ်ကျွန်တော်တို့တိရှိရမယ့်အချက်တစ်ချက်ဒီငါးကျင်ဥပြုမှုဒီအဝလုမာယူဟာဆဘူအလိဟီလ်အဘဒူယောမလ်ကီယာမာနောက်တမလုံးနေ့မှာကျွန်တော်တို့လူတိုင်းစစ်စေးမြင်းမြန်ချင်းခံမယ်ပထမဆုံးမင်းခွန်းတီဒီအဆောလာသူဝူပြူချင်းမယ်ငါးကျင်ဝူပြူချင်းဒီမင်းခွန်းအောင်မြင်ပြီးဖြေဆိုနိုင်ပြီးဆိုလို့ရှိရင်ကြံတဲ့အရာတွေကလွယ်ကူသွားလိမ့်မယ်နောက်တမလုံးနေ့မှာဝါလာတဇီရူဝါဇီရတွန်ဝီဇရာအခရာလူတူတယောက်ကတခြားတော်သူရဲ့ပြမှုကိုဘဒူမှတာဝန်မယူပေးဘူးမိမိကိုယ်ကိုမိမိတာဝန်ယူရမှာဖြစ်တယ်အလ္လာဟ်ရှိမင်းပြည်တန်ကနေပြီးတော့လေမိတူမတူတူရမှာကာကွယ်ပေးနိုင်တာမှမဟုတ်ဘူးနာအူဇူဘီလာမင်ဇာလစ်အဲ့တော့ကျွန်တော်တို့အဘူဟူရိုင်းရာရာဒီအလ္လာဟ်တအာလာအန်ဟူဆင်းရဲ့ဟာဒီသ်တော်တပုတ်မှာမင်္ဂန်တဲ့ဟာဒီသ်တော်တပုတ်မှာကာလာဆမီတူရာဆူလာလာဆလလာဟူအလัยဟီဝဆလမ်ယကူလ်တမန်တော်မြတ်မိန့်တော်မူတာကိုကျွန်တော်ကြားခဲ့ရတယ်တဲ့အဘူဟူရိုင်းရာရာဒီအလ္လာဟ်တအာလာအန်ဟူကတမန်တော်မြတ်ကမိန့်တော်မူတယ်အင်နာအဝလမယူဟာဆဘူဘီလ်အဘဒူယောမလ်ကီယာမတ်မင်အမလီဟီဆလာတူဟူမௌချနောင်တမနုကီယာမတ်နေ့မှာတီးပြီးတဲ့နောက်တပတ်ပြန်လဲပြီးတော့ရှင်ထားပြီးအလ္လာဟ်ရှိမင်းရှိတော်မူမှာမတ်တရရမယ်နေ့နောင်တမလုံးနေ့မှာလူတိုင်းဒီလူတယောက်ဒီနော်လူတိုင်းပေါ့ပထမဆုံးစစ်စစ်မြင်းမြန်းချင်းခံရမယ့်အရာဒီတဲ့သူ့ရဲ့လောက်ရဲ့များနေ့မှာပထမဆုံးသူ့ရဲ့လောက်ရဲ့များနေ့ပတ်သက်ပြီးတော့ပထမဆုံးစစ်စစ်မြင်းမြန်းချင်းခံရမယ့်မေခွန်းညဆွာလာတူဟူသူရဲ့ဆွာလာပဲအာဂျင်ဝူပြူမှုတာပထမဆုံးမေခွန်းဒါအလ္လာဟ်ရှိမင်းရဲ့ဝတ်တရားနဲ့ပတ်သက်ပြီးတော့ကျွန်တော်တို့လူတိုင်းမင်းမြန်ချင်းခံရမယ်ပထမဆုံးမေခွန်းညအဆွာလာတူအလ္လာဟ်ရှိမင်းရဲ့ဝတ်တရားပေါ့နော်လူလူချင်းနဲ့ပတ်သက်တဲ့ဝတ်တရားကတော့အဒီမန်ဥလူတက်မှုအလ္လာဟ်ရှိမင်းနဲ့ကျွန်တော်ကြားမှာဟူကူကူလောအလ္လာဟ်ရှိမင်းဖန်ဆင်းတော့ဒီတတ်မှတ်တော်မူထားတဲ့ဟက်ကတုံးမျိုးရှိတယ်နော်ဟူကူကူလော
နော်အလ္လာဟ်ရှ်မေနဲ့ပတ်သက်တဲ့ဝတ္တရားများပြီးတော့ဟူကူကူလ်အီဘာဒီလူတခြားတော့လူလူချင်းနဲ့ပတ်သက်တဲ့ဝတ္တရားများပြီးတော့ဟူကူကူနက်ဖ်စ်မိမိနဲ့မိမိကိုယ်ကိုမိမိနဲ့ပတ်သက်တဲ့ဝတ္တရားဝတ္တရား၃မျိုးလုံးတာဝန်ချေပြွန်ရတယ်ကျွန်တော်တို့အဲ့တော့ဒီ၅ချိန်ဝတ်ပြုခြင်းတွေအလ္လာဟ်ရှ်မေဝတ္တရားတာဝန်ဝတ္တရားများအနဲ့မှာဖြစ်တယ်ကျွန်တော်တို့ကချေပြွန်ရတယ်ဒါပထမဆုံးမြင်မြန်ချင်းကကျွန်တော်တို့စစ်စစ်မြင်မြန်ချင်းခံရမယ်မေခွန်ဖြစ်တယ် فإن صلحت فقد أفلح وأنجح เนาะတော့မဟုတ် فإن صلحت صلحت နှစ်မျိုးလုံးอ่ะတူတူပဲเนาะအဲ့တော့အကယ်၍ဒီ၅ချိန်သူ့ရဲ့ဝူပြူးမှုကအောင်သွားပြီဘယ်သူကပဲအောင်ပါလဲဒုနီယာမှာနေတဲ့အခါဒီလောကီဘဝမှာ၅ချိန်ဝူပြူးတဲ့သူကမအောင်ပါဘောဒီဒုနီယာမှာ၅ချိန်ဝူပြူးမှုမပြုတ်တဲ့လူကဘယ်လိုလုပ်အောင်မလဲဟိုမှာနောက်ဇူဘီလာအကေငါးကျင်ဝူပြူးမှုဆိုတဲ့စစ်စစ်မြင်းမြန်ချင်းမင်းခွန်အောင်ပြီဆိုလို့ရှိရင်ဖကဒ်အဖလဟဝအန်ဂျဟတူအောင်မြင်ပြီလွတ်မြောက်ပြီဝအင်ဖဆဒတ်ဖကဒ်ခါဘဝါစခါစီရောတို့တော့အကေသူရဲ့ဝူပြူးမှုမအောင်ဘူးဝူပြူးမှုပျက်စီးခဲ့တယ်ဆိုလိုတာကဝူမပြုခဲ့ဘူးမအောင်ဘူးစစ်စစ်မြင်းမြန်မှုမှာဖကဒ်ခါဘဆုံးရှုံးလိမ့်မယ်ဝခါစီရောနိနာဆုံးရှုံးလိမ့်မယ်တူရောအလ္လာဟ်ရှိမေကအလုံးနေရာမှာကျင်နာတော်မူတော့အရှင်ဖြစ်တယ်နော်ဝိုးပြူးမှုပြက်ကွက်ခဲ့တော်သူများကိုအလ္လာဟ်ရှိမေကအလုံးနေရာမှာကျင်နာတော်မူတဲ့အနေနဲ့တမန်တော်မြတ်ကဆက်လက်ပြီးတော်မိတော်မူတဲ့ဖိုင်အင်းတကဆမင်ဖရီဒတ်ဟီရှိုင်ငါကျင်ဝိုးပြူးမှုမှာပြက်ကွက်ခဲ့တဲ့ချွင်းရင်ချက်ရှိတယ်ဆိုလို့ရှိရင်အလ္လာဟ်ရှိမေကချက်ချင်းပြစ်ဒဏ်ပေးတော်မူမူလေးဘူးအလ္လာဟ်ရှိမေကမလာအိကာကောင်းကင်တမန်များကိုမိန့်တော်မူအမေကာလာရဘ်တဘာရကဝတအလာအန်ဇူရူဟလ်လီအဘဒီမင်တတဝဲကြည်လိုက်ကြဆန်းငါရှင်မေဒီခြေကျွန်ရဲ့သူ့ရဲ့ကောင်းမှုစင်းအင်းထဲမှာနော်တတဝဲဆိုတာကအပူစုအပူကောင်းမှုကုတူဥပမာကျွန်တော်အဆွန်နရဝါတိဘငါးကျင်ဥပြုမှုတချို့ဆွန်နာမတိုင်ခီကောဘလီယာတချို့ဘာအဒီယာမတိုင်ဥမာဖဂျ်မတိုင်ခင်နရကာလေဇိုဟိုမတိုင်ခင်လေးရကာဇိုဟိုဘီနရကာမဂရီဘီနရကာအီရှာဘီနရကာဒီဆနရကာကိုအဆွန်နာနရဝါတိဘလို့ခေါ်တယ်အဲ့တော့ဒီဆွန်နာအဆွန်နာနရဝါတိဘဆနရကာကိုကျွန်တော်ဥပြုမယ်ဆိုလို့ရှိရင်နေ့စဉ်နေ့တိုင်းဘနလာဟူလဟူဘိုင်တန်ဖီလ်ဂျန်ဂျန်နာဥင်ဘုနမအလ္လာဟ်ရှ်မေကအင်ရာတခုဒီဆောင်ချင်းမင်ပြီးတော်မူမှာဖြစ်တယ်အလ္လာဟ်အကဘာအဲ့တော့ဘူးမပြုတ်ဘူးဆိုလို့ရှိရင်အပြစ်မရှိဘူးတို့တော့ကောင်းမှုကုသိုလ်တွေဆုံးရှုံးရတယ်ပေါ့နော်အဲ့တော့ဆွန်နာနဝါဖီများကိုကျွန်တော်ကအထင်မသေးရဘူးအဲ့တော့အကယ်၍အဲ့ဒီလူကမအောင်ခဲ့ဘူးဆိုလို့ရှိရင်အလ္လာဟ်ရှ်မေကမလာအိကာကောင်းကင်နမများကိုမိန့်တော်မူတယ်ဥန်ဇူရူအတင်းတို့ကြည်လိုက်ကြစမ်းဟလ်လီအဘဒီမင်တတဝူအင်ငါရှိမဲ့ဒီခြေကျွန်မှာသူပြုတ်လောက်ခဲ့တဲ့အခြားကောင်းမှုကုသိုလ်တွေအရှင်မြတ်မပြုတ်မနေရတာဝန်တတ်မှတ်ခြင်းမရှိတဲ့ဟလာဒီကောင်းမှုကုသိုလ်တွေလောက်ခဲ့တာရှိသလားရှိလို့ရှိရင်ဖာယုကမီလူဘီဟာမန်တကဆမင်ဖရီဒာရှိလို့ရှိရင်သူရဲ့ခုနကမပြုတ်မနေရတာဝန်တွေလစ်ဟင်းခဲ့တဲ့နေရာမှာဖြည့်ပေးတော်မူတယ်အလ္လာဟ်ရှင်မြတ်ကအလ်ဟမ်ဒူလီလာဆွန်မာယကူနူဆာအီရူအမလီဟီအလာဇာလစ်ဒီဆလာဝူပြုမှုကိုစစ်စစ်မြင်မြန်ပြီးတဲ့နောက်မှာတခြားတော့ခုနေဆက်လက်ပြီးတော့မြင်မြန်ချင်းခံရမှာဖြစ်တယ်ဒီအတွက်ကြောင့်ငါးကျင်ဝူပြုမှုတွေအလွန်ကျမအရေးကြီးတယ်။တော့ငါးကျင်ဥပ္ပုမမှာမင်္ဂံပြီးအလ္လာဟ်ရှိမေလက်ခံတော်မူတဲ့ပိုးပြမှုเนาะကျွန်တော်ဒုနီယာမှာဒီလောကီဘဝမှာနေတဲ့အခါမှာတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်အတင်းမေတော်မူခဲ့တဲ့အတိုင်းเนาะရှူရူတုဆလာဝူဇူတေချာကျနာဇောဥပ္ပုမေเนาะတန့်ရှင်းတဲ့ဝတ်ထဲတွေဝတ်မေတန့်ရှင်းတဲ့နေရာမှာဥပ္ပုမေဒီဥပ္ပုတဲ့အခါမှာအာရကန်အလ်ဝါဂျီဘတ်အဆွန်နန်မြတ်ကိုတေချာကျနာဇောဥပ္ပုမေတရကားကိုကျွန်တော်တို့တေချာစူဇန်လေ့လာကြည့်ပါ10မိနစ်ပဲဖြည်းဖြည်းလေးပဲ10မိနစ်ပဲကြာတယ်တရကားနော်အဲ့ဒါလိုအလ္လာဟ်ရှ်မေလက်ခံတော်မူတဲ့ဆလာဟ်ကိုကြိုးစားပြီးတော့ဝူပြုအမှာဖြစ်တယ်တို့မှာဒါကျွန်တော်တို့ကနောင်တမလွန်ကိယာမတ်နေ့မှာဒီမိခွန်းကိုကျွန်တော်ကဖြည့်ဆူနိုင်ကြမှာဖြစ်တယ်အဲ့တော့အလ်အီမမ်အတ်တီဘီရဟီမဟူလာတူဘာပြောတယ်လေဆိုလို့ရှိရင်ဝူပြူမူဟာအစ်ဆလာတ်အုမ်လ်အီဘာဒတ်ဝူပြူမူဒီအလ်အီဘာဒတ်အလ္လာဟ်ရှ်မေအခါဝကုကမူမြရဲ့အထုခေါင်ဖြစ်တယ်ထိတ်ဖြစ်ခေါင်ချုပ်ဖြစ်တယ်အဓိကဖြစ်တယ်ပေါ့နော်အဲ့တော့ဝူပြူမူဟာကျွန်တော်နှလုံးသားနဲ့တူတယ်လူတယောက်အတွက်နှလုံးသားမရှိရင်လူက
ဘာမှအကျိုးမရှိတော့ဘူးလေနော်ဝူပြူမှုဟာအီဘာဒတ်များအတွေ့ဒီကျွန်တော်တို့လူတူတယောက်ရဲ့နှလုံးသားနဲ့တူတယ်ဒီဝူပြူမှု၅ချိန်အဆောလာတူဝူပြူမှုမန်ကန်ပြီးဆိုလို့ရှိရင်တခြားကောင်းမှုကုတူတွေခါဝူကွေမှုတွေလည်းမန်ကန်မှာဖြစ်တယ်ဝူပြူမှုမမန်ကန်ဘူးဆိုလို့ရှိရင်တခြားခါဝူကွေမှုတွေလည်းမမန်ကန်ဘူးဆိုတဲ့ဘောကဝူပြူမှုမရှိတော့ဘူးနော်အလ္လာဟ်ရှ်မေကဝူပြူမှုကိုအရင်ဆုံးပထမဆုံးစစ်ဆေးမြင်ဥပ္ပုမအောင်ပြီဆိုလို့ရှိရင်တခြားတော့ကောင်းမှုကိုတွေလည်းမှန်ကန်မှာဖြစ်ပြီးတော့အလ္လာဟ်ရှ်မေလက်ခံတော်မှာဖြစ်ပြီးတခြားမိကုန်တွေကလည်းလွယ်ကူတော့မှာဖြစ်တယ်ဥပ္ပုမမမှန်ကန်ဘူးဆိုလို့ရှိရင်နောက်ဥစုပြီးလက်တခြားမိကုန်တွေပို့ပြီးတော့ခက်ထံမှာဖြစ်ပါတယ်အဲ့တော့ဥပ္ပုမတွေလူလူဒီအလ္လာဟ်ရှ်မေရဲ့ဝတ်တရားနဲ့ပတ်သက်ပြီးတော့ပထမဆုံးမေးမြန်းချင်းခံမှာမိခွန်းပေါ့နော်လူသားများရဲ့ဝတ်တရားနဲ့ပတ်သက်ပြီးတော့ပထမဆုံးမေးမြန်းမင်းချင်းခံမှာမိခွန်းတို့ဒီလူတက်မှုပေါ့နော်လူတက်မှုလူတက်မှုနဲ့ပတ်သက်ပြီးတော့မင်းမြန်ချင်းခါမှာဖြစ်တယ်ဒါလူလူချင်းနဲ့ပတ်သက်ပြီးတော့ဝိတရားအဲ့တော့တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ကအဆုံးမတွင်နေတဲ့ခါမှာအလွန်တရာမှာမုံမြက်တော့ထူးမြက်တော့ကောင်းမြက်တော့စနစ်နီလန်းပြင်တွင်တင်လေးရှိတော်မူခဲ့တယ်เนาะတိတွဲကြောင့်ဒီဟာဒီသ်တော်မှာတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ကအရင်ဆုံးဆဝဘတာဝါကဲကြီးမြတ်ကိုမင်းခွန်းထုတ်တယ်အရောအဲ့တုံအတင်းတို့ပြောပြပါဦးတဲ့။အတင်းတို့ပြောပြပါဦးတမန်တော်မြတ်ကမေခွန်းထုတ်တော်မူတယ်နော်ဘလောက်ထိနော်ဆုံးမတွန်နေတာဘလောက်ထိဒီစနစ်ကနော်ဖြူဟာပေါ့ကျွန်တော်တို့ strategy ပေါ့နော်ဘလောက်ထိကောင်းမွန်နဲ့ကောင်းမြတ်တယ်ဆိုတာတမန်တော်မြတ်ကမေခွန်းရင်ထုတ်တော်မူတယ်ဒါကျွန်တော်တို့သင်ယူရမယ်စနစ်တကူဖြစ်တယ်နော်ကျွန်တော်မိဘလုပ်တဲ့လူများပဲဖြစ်စေကျောင်းဆရာဆရာမလုပ်တဲ့လူများဖြစ်စီခေါင်းဆောင်လုပ်တဲ့လူတွေပေါ့နော်ခေါင်းဆောင်လုပ်တဲ့လူတွေကိုယ်လက်အောင်ငယ်သားများကိုစစ်မှန်စွာချစ်ချင်းကိုပေါ်ထုတ်နိုင်ဖို့ရတယ်ကိုကတွင်တွင်ဆုံးမတဲ့အခါမှာကိုယ့်ရဲ့တွင်တွင်ဆုံးမတဲ့စနစ်ကလည်းမှန်ကန်မှာဖြစ်တယ်အဲ့ဒီစနစ်များရဲ့ view ဟာများအနဲ့မှာတစ်ခုကပါလဲဆိုလို့ရှိရင်မင်းခွင်းအင်းဆုံးမေးတယ်နော်မင်းခွင်းအင်းဆုံးမေးတယ်ယင်ကြီးချူသွားစာတမန်တော်မြတ်ကအင်းဆုံးမေခွန်းထုတ်တယ်အရောအိတ်သုံလောက်အန္နနာဟရမ်ဘီဘာဘီအဟဒီကုမ်ယဂတဆလူမင်ဟူကုလယောမင်ခမ်ဆမရတ်ဟာလီယဘကာမင်ဒါရနီဟီရှိုင်အတင်းတို့နဲ့မှတူတယောက်ရဲ့အိမ်တကားဝမှာရေချောင်းတစ်ချောင်းရှိမယ်အဲ့ဒီလူကအဲ့ဒီရေချောင်းထဲမှာနေ့စဉ်၅ကြိမ်ရေချိုးမယ်ဆိုလို့ရှိရင်နော်သူရဲ့ခန္ဓာကိုယ်မှာအညစ်အကြေးရှိပါဦးမလားဆိုပြီးတော့တမန်တော်မြတ်ကမေခွန်းထုတ်တော်မူတဲ့အခါမှာဆာဘာတာဝကကြီးများလာယဘကာမင်ဒါရနီဟီရှိုင်သူရဲ့ခန္ဓာကိုယ်မှာအညစ်အကြေးတွေမကြံနိုင်တော့ပါဘူးရတော့ဆိုတော့လောဆိုပြီးတော့ဖြေကြတယ်အဲ့တော့တမန်တော်မြတ်ကဒီမှာဥပမာပေးတယ်အတမ်ဆီလ်ဘုန်းအတရှ်ဘီအားချင်းဥပ္ပုမှုကိုရေချောင်းနဲ့တဘောကျွန်တော်တဘောပေါက်နားလည်အောင်ဥပမာပေးတယ်ပြစ်မှုများကိုကြတော့အညစ်အကြေးဖြင့်နော်ပြစ်မှုဆိုတာလေတကယ်လည်းအညစ်အကြေးပဲเนาะဟာဒီတော်တပုတ်မှာတမန်တော်မြတ်ကလူတစ်ယောက်ကပြစ်မှုတစ်ခုကျူးလွန်ရင်တွေ့နှလုံးသားမှာတစ်ဆက်မဲသွားတယ်။နောက်ပြစ်မှုတစ်ခုကျူးလွန်ရင်နောက်တစ်ဆက်မဲသွားတယ်။ပြစ်မှုများလာနေရင်အများနှလုံးသားမဲသွားတယ်။အဲ့တော့အဲ့ဒီအမဲဆက်ကိုကျွန်တော်တို့အမဲဆက်မြာတို့မှုအမဲဆက်ကိုကျွန်တော်တို့ဘယ်လိုတန့်ရှင်းမှုပြုမလဲ။အလ္စတီဂ်ဖာအတောဘတ်တူအီလာလာအယ်လ်ဟမ်ဒူလ illah အလ္လာဟ်ရှ်မေကလုံးညမှာကျင်နာတော်မူလို့အရှင်ကျွန်တော်တို့တွေနီးလန်းနေများစွာအလ္လာဟ်ရှ်မေကအပြစ်များကိုခွင့်လွှတ်ဖို့ချင်းမြင်တော်မူတာလေနီလမ်းများဆိုဒူနီလမ်းများနဲ့မှတခုကတော့အလ္စတီဂ်ဖာအတောဘတ်တူအီလာလာအလ္လာဟ်ရှ်မေထာရမမအဝအမဝင်ချတောင်းမမအလ္လာဟ်ရှ်မေခွင့်လွှတ်ဖို့အစ္စတီဂ်ဖာခွင့်လွှတ်တော်မူဖို့တောင်းခံခြင်းအကဲတို့ပြုခြင်းဖြင့်နှလုံးသားမှာစွန့်ထင်းနေတဲ့ပြည့်မှုအမဲဆက်အမဲဆက်တွေကိုအလ္လာဟ်ရှ်မေကပြန်လည်ပြီးတော့ချုပ်ပေးတော်မူမှာဖြစ်တယ်အဲ့တော့ငါးကျင်ဝုပြုမှုဒီကျွန်တော်ရဲ့ပြမှုများကိုတန့်ရှင်းစင်ကြယ်စေတယ်เนาะတန့်ရှင်းစင်ကြယ်တဲ့အကြောင်းခံဖြစ်တယ်ရေကအညစ်အကြေးများကိုဆေးကြောတကယ်လို့ပဲဒီတွေ့ကြောင်းကျွန်တော်တို့အီမာမွတ်စလင်ဆင့်မြန်တော်ဟာဒီသ်တပုတ်မှာအဘူဟူရိုင်ရာရာဒီအလ္လာဟ်ထာအလန်ဟူရဲ့ဟာဒီသ်တော်ပါပဲတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်မိန်နမူရဲအဆလဝါတုလ်ခမ်စ်နေ့စဉ်၅ကြိမ်ဝူပြုမှုဝလ်ဂျူမူအတူအီလာဂျူမူအဂျူမူအတောက်ကြဝူပြုမှုနဲ့နောက်ဂျူမူအတိဝူပြုမှုထိတိုင်အောင်ဝရမဒါလွန်အီလာရမဒါန်ရမဒါန်ဒီနေ့ရရမဒါန်လေနောက်နေ့ရမဒါန်အဲ့ဒီဂျားတွေမှာပြုမှုခဲ့တဲ့ပြုမှုတွေမူကဖီရာတုမာဘိုင်နာဟွန်ပြစ်မှုများကိုပယ်ဖြတ်ပြီးတဲ့အကြောင်းခံနေဖြစ်တယ်အဲ့ဒီပြစ်မှုဆိုတာကဒီနေရာမှာ
တင်းငယ်တဲ့ပြမှုတွေကိုဆိုလို့ချင်းဖြစ်တယ်နော်အီဇတ်ချီတူနီဘယ်ကဘအီအကေကြီးလေးတဲ့ပြမှုများကိုရှောင်ကြဉ်မယ်ဆိုလို့ရှိရင်ပြမှုငယ်တွေကငါးချိန်ဘူးပြမှုကြားမှာကျူးလွန်ခဲ့တဲ့ပြမှုငယ်တွေအဲဂျူမွာဒီဂျူမွာတောက်ကြနေနဲ့နောက်ဂျူမွာတောက်ကြနေကြားမှာကျူးလွန်ပြီးတော့ပြမှုငယ်တွေဒီနေ့ရမဒါန်နောက်နေ့ရမဒါန်ကြားမှာကျူးလွန်ပြီးတော့ပြမှုငယ်တွေဒီနော်ဒီလိုဘူးပြမှုငါးချိန်ဘူးပြမှုကျွမ်းအားဝပြမှုရမဒါန်ဥပုသ်တိလာစောင့်တင်မှုကပယ်ဖြတ်ပြီးတဲ့အကြောင်းခံနေဖြစ်တယ်ဟုတ်ပြမှုအငယ်ပေါ့နော်ပြမှုအသေးပေါ့ပြမှုအကြီးကြအလ်ကာဘာအေကြတော့တောဘာကိုကအလ္လာဟ်ရှ်မေထာနောဘာမစိတ်ထားဖြူစင်စွာဖြင့်နောင်တရပြီးတော့ဘယ်တော့မှလည်းပြမှုကိုကျွလွန်တော့မှမဟုတ်ကြောင်းအလ္လာဟ်ရှ်မေထာနောဘာမဝင်ချတောင်းပန်မှဒါလင်းကြီးမားတဲ့ပြမှုတွေကခွင့်လွှတ်ခြင်းခံမှာဖြစ်တယ်ကြီးမားတဲ့ပြမှုတွေကဘာတွေလဲကျွန်တော်ကကြီးမားတဲ့ပြမှုနဲ့အပေါငယ်တဲ့တင်းငယ်တဲ့ပြမှုတွေဘယ်လိုခွဲမလဲဆိုလို့ရှင်ကုရ်အာန်ကျမ်းတော်မြတ်တယ်မှာတုံးမဟာဒီတော်မှာအလ္လာဟ်ရှ်မေကငရဲမိရှိကြောင်းတော့ဘယ်ပြမှုကြီးလင်ငရဲမိတော်မယ်ပြစ်ဒဏ်ရှိကြောင်းအလ္လာဟ်ရှ်မေအမျက်တော်ရှာကြောင်းအလ္လာဟ်ရှ်မေလာအနတုန်ဂျင်းစာအလ္လာဟ်ရှ်မေမာဂူနာတော်မှာကင်းဝေးပါစေဂျင်းစာပို့ထားတာကြာကြောင်းအလ္လာဟ်ရှ်မေကမနစ်သက်ကြောင်းတမန်တော်မြတ်မနစ်သက်ကြောင်းဤကဲ့သို့အချက်တွေနဲ့ဖော်ပြထားတဲ့ပြမှုတာပြမှုအကြီးပဲနော်ဒါတွေပြမှုအကြီးဖြစ်တယ်အဲ့ဒီပြမှုအကြီးများကအကြီးမားဆုံးကအရှိရကူဘီလာအလ္လာဟ်ရှ်မေအတူပါနိုင်ရှင်မှုပြုခြင်းပဲဟုတ်အကြီးဆုံးပြမှုပဲလားအရှိရကူဘီလာနာအူဇ်ဘီလာဒါတွေကဘာအီရ်အရီဘာအတူစားခြင်းအကလူမာလီလီယတီအဖမေယတီမ်ကလေးငယ်ရဲ့ပစ္စည်းများကိုဖြောင်ခြင်းအဖမေနော်မိဘမေမဟုတ်ဘူးယတီမ်ဆိုတာကမိခင်နဲ့မဆိုင်ဘူးَلْيَتِيمُ مَنْ مَاتَ أَبُوهُ قَبْلَ بُلُوغِهِ الْيَتِيمُ يَتِيمٌ ကလေးဆိုတာကအဖမဲ့ကလေးလို့ပြောမိဘမဲ့မဟုတ်ဘူးမိနဲ့မဆိုင်ဘူးပါနဲ့ပဲဆိုင်တယ်အွယ်မရောက်မီဖခင်သေးတော့အဖေသေးသွားတဲ့ကလေးကိုယတိမ်လို့ခေါ်တယ်အဲ့ဒီယတိမ်ကသူ့ရဲ့အဖေချမ်းချန်သွားတဲ့အမွေတွေကိုဖြောင်းတာအလွဲတုံးစားလောက်တာအဲ့ဒါလည်းပြမှုကြီးပဲနောက်ဆိုအစစ်ရုအောက်လန်ဆုံးပြောကပြုရှင်တာလေအားလုံးပြမှုကြီးတွေဖြစ်တယ်နာဥဇဘီလာအဲ့တော့ငါးကျင်ဝူပြူးမှုကလုံနေမှာရဲ့ဘာအရေးကြီးတဲ့အစ္စလာမ်နာရဲ့ဒုတိယမန္တန်ဖြစ်တယ်ကေယာမန်နေ့မှာပထမဆုံးမင်းချင်းမင်းမြန်းချင်းခံမယ်မင်းခွန်းဖြစ်တယ်ဝူပြူးမှုဒီငါးကျင်ဝူပြူးချင်းဒီကျွန်တော်ရဲ့ပြမှုအငယ်များကိုအလ္လာဟ်ရှ်မေကခွင့်လွှတ်တော်မူတဲ့အကြောင်းခံနေဖြစ်တယ်နော်ရေကကျွန်တော်ရဲ့ခန္ဓာကိုယ်မှာရှိတဲ့အညစ်အကြေးများကိုတန့်ရှင်းစင်ကြယ်စေသလိုငါးကျင်ဝူပြူးမှုဒီလည်းကျွန်တော်တို့နာဥဇဘီလာချူးမှုမိခဲ့တော့ပြမှုဒီဘယ်သူမှပြလို့မကျူးလွန်တာမရှိဘူးလေနောက်ဆိုပြီလာနော်အဲ့တော့ငါးကျင်ဝူပြမှုကပြမှုများကိုပြမှုအသေးတွေပေါ့နော်ပြမှုကြီးကြတော့တောက်ပါပြူရတယ်အမားဝင်ချတောင်းပန်တယ်တောက်ပါရဲ့တွေဒီအလ္လာဟ်ရှ်မေထံတော်ဘက်မှာစိတ်ထားပြုစင်စွာဖြင့်နောင်တရပြီးတော့ဘယ်တော့မှပြုလို့လို့မှမဟုတ်ကြောင်းဝင်ခံပြီးအမားဝင်ချတောင်းပန်မှဒါလင်းအလ္လာဟ်ရှ်မေကခွင့်လွှတ်တော်မူမှာဖြစ်တယ်အဲ့တော့ငါးကျင်ဝူပြမှုကကျွန်တော်တို့ရဲ့ပြမှုတွေကိုတန့်ရှင်းစင်ကြယ်စေတယ်ကျွန်တော်တို့ရဲ့အတွေးခေါ်တွေကျွန်တော်ယုံကြည်မှုတွေကိုလိုတန်စင်စင်ကြယ်တော်မူစေတယ်ကုရ်အန်ကျမ်းတော်မြတ်တမ်းမှာအလ္လာဟ်ရှ်မေကမိန့်တော်မူတယ်ဝါအကီမီဆောလာတ်အတင်းဥပပြုကြအတင်းဥပပြုပါဝါအကီမီဆောလာကိုတမန်တော်အတင်းဥပပြုပါငါးချိန်ဥပပြုပါအင်နာဆောလာတ်တန်ဟာနီလ်ဖာရှာဥပပြုခြင်းဒီအလ်ဖာရှာဆိုတာကဇီနာရောဘုနာအူဇူဘီလာနော်ဇီနာပြုပြခြင်းဝလ်မွန်ကာပြမှုများနေပြီးတော့တားမြစ်တယ်အပြင်ဥပပြုမှုဒီပြမှုပြုလုပ်ခြင်းရနေပြီးတော့ကျွန်တော်တို့ကာကွယ်ပေးတယ်ပေါ့နော်အဲ့တော့ဒီဟာဒီသ်တော်မှာကျွန်တော်တို့အလ္လာဟ်ရှ်မေကအလိုနီယမတနာကျင်နာတော်ကိယူနာတက်တော်မူတော့အရှင်ဖြစ်ကြောင်းကျွန်တော်တို့သိရတယ်လေနော်ငါးကျင်ဝူပြုမှုဖြင့်ကျွန်တော်တို့ပြမှုတွေကိုဆေးကြောတယ်နေ့စဉ်ဆေးကြောပေးနေတာဘယ်လောက်ထိအလ္လာဟ်ရှ်မေကအကျွင့်မဲ့ကိယူနာတက်တော်မူတော့အရှင်အလ္လာဟ်ရှ်မေဒီအေရဟမာဒီအလွန်ရဟမာကိယူနာတော်ဒီအလိုနီယမခြေပြန့်နေတခါကျွန်တော်တို့ကောင်းမှုကုသိုလ်အ ਨੇ ဒါပြုတ်လောက်လိုက်တာနဲ့အာလောရှမက်ကဘလောက်ပဲကြီးမားတဲ့ကျွန်တော်တို့ရဲ့ပြစ်မှုတွေများပြားတဲ့ပြစ်မှုတွေဖြစ်ပါစေအာလောရှမက်ကခွင့်လွှတ်တော်မူတယ်နရကဝူပြုတ်နမနိပဲကြားတယ်အလွန်ဆုံး3မိနစ်ပေါ့နော်ဖဂျာနရက3မိနစ်ပဲကြားတယ်ဆုဘဟာနလ္လာအဲ့တော့ဒီဟာဒီတော်ကကျွန်တော်၅ကျင်ဝူပြုတ်မှုရဲ့ထူးမြတ်မှုကိုပေါ်လွင်စေတဲ့ဟာဒီတော်ဖြစ်တယ်လောအန်နာနဟရံဘီဘာဘီအဟဒီကွမ်ယဂဒဆလု
minhu kulla yawmin khamsa marat hal yabqa min daranihi shay အတင်းတို့နဲ့မှလူတူတယောက်ရဲ့တကားပေါက်ရှိမှရေချောင်းတစ်ချောင်းရှိလို့ရှင်အဲ့ဒီလူကအဲ့ဒီရေချောင်းထဲမှာနေစဉ်ငါးကျင်ရှုမယ်ဆိုလို့ရှင်သူ့ရဲ့ခန္ဓာကိုယ်မှာအညစ်အကြေးကျန်ပါအောင်မလားဆိုပြီးတော့ကရမနမေဆလ္လာလာဟူအလัยဟီဝဆလမ်ကကျွန်တော်တို့မိကွန်းထုတ်တော်မူပြီးတော့ဤကဲ့သို့မိန့်တော်မူတဲ့ဖာဇာလီကမဆလုဆလဝါတိလ်ခမ်စ်ယမ်ဟူလာဟူဘီဟင်နလ်ခတာယာအေးလူတယောက်ကရေအေးချောင်းမှာငါးကျင်ရေချိုးမယ်ဆိုလို့ရှင်သူ့ရဲ့ခန္ဓာကိုယ်မှာအညစ်အကြေးတွေကျန်ရှိနိုင်တော့မှမဟုတ်တလို့ထိုကဲ့သို့ပဲငါးကျင်ဝူပြတော်ဒူဒီလဲအလ္လာဟ်ရှမေကာဒီဝူပြမှုငါးကျင်ဝူပြမှုဖြင့်လူတူတယောက်ရဲ့ပြည့်မှုများကိုစေကြောတန့်ရှင်တန့်စင်ပယ်ဖြတ်ပေးတော်မူကြောင်းတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ကကျွန်တော်ကိုတည်ငောင်းပါတော်မူခဲ့ပါတယ်ဝလ္လာဟူဆုဘဟာနာဟူဝတအာလာအာလမ်وصلى اللهم على رسولنا محمد وعلى آله وصحبه أجمعين والحمد لله رب العالمين سبحانك اللهم وبحمدك أشهد أن لا إله إلا أنت أستغفرك وأتوب إليك السلام عليكم ورحمة الله وبركاته